မိတ်ဆွေတို့ကိုကျွန်တော်လာပြီးတော့เนาะပြောပြပေးမှာကတော့နံပါတ်1အပိုင်းဖြစ်တဲ့เนาะကုမ္ပဏီရဲ့အကြောင်းကိုအသေးစိတ်လာပြီးတော့ပြောပြပေးမှာဖြစ်တယ်ဒီနေ့ကုမ္ပဏီရဲ့အကြောင်းကိုမပြောပြပေးခင်မှာเนาะဒီနေ့ဒီစီးပွားရေးကိုကျွန်တော်ဘယ်လိုဝင်ရောက်လာလဲเนาะကျွန်တော်ရဲ့ align ဘယ်သူလဲကျွန်တော်ရဲ့နာမည်ဘယ်သူလဲဆိုတော့ဟိုဦးစွာပထမနာမိတ်ဆက်ပေးပြရသည်ခင်ဗျာကျွန်တော်နာမည်ကတော့ကိုလွမ်းအေးလို့ခေါ်တယ်ဒီနေ့ထူးခြားကောင်းမှုပြီးတော့ဘွားတစ်ခုလုံးကိုတစ်စစ်ချိုးပြောင်းလဲနိုင်တဲ့စီးပွားရေးအခွင့်အလမ်းကောင်းတဲ့မိတ်ဆက်ပေးခဲ့တဲ့သူကတော့လက်ရှိမှာ Predinan Yaru ကိုပိုင်ဆိုင်ထားတဲ့ဒေတာကြီးကိုမျိုးသူအောင်ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ align ကိုဒီနေရာကနေပြီးတော့အရန်နဲ့မှကျေးဇူးတင်ရှိပါတယ်လို့ပြောချင်ပါတယ်ခင်ဗျာเนาะအခုလို့အောင်မြင်လာအောင်လဲလမ်းပြပေးခဲ့တဲ့ညီပြလည်းရှိပါတယ်အဲ့ဒီညီပြကတော့เนาะကျွန်တော်ရဲ့ညီပြလီတာကြီးမက်ခင်မိုးမိုးပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်ကိုအခုလို့အောင်မြင်အောင်လမ်းပြပေးခဲ့တဲ့လီတာကြီးမက်ခင်မိုးမိုးကိုလည်းအရန်နဲ့မှကျေးဇူးတင်ရှိပါတယ်လို့ပြောချင်ပါတယ်ခင်ဗျာโอเคဒီနေ့เนาะဒီခမ်းမထဲမှာရောက်ရှိနေတဲ့မိသားစုဝင်တွေရောဟွာအောင်မှာကြိရှိနေတဲ့မိသားစုများအားလုံးမင်္ဂလာရှိသောနေ့လေးပါခင်ဗျာဒီနေ့မိတ်ဆွေတို့เนาะစီးပွားရေးတစ်ခုလုပ်မယ်ဆိုကြပါတို့စီးပွားရေးတစ်ခုလုပ်မယ်ဆိုလို့ချင်းတေးကြတဲ့ဒီနေ့ခင်းတဲ့အညီကျွန်တော်တို့ဟာစီးပွားရေးကိုလုပ်ကင်တက်ဖို့အရန်နဲ့မှာအရေးကြီးတယ်ခင်ဗျာဒီနေ့မိတ်ဆွေကခင်းတဲ့အညီစီးပွားရေးကိုမလုပ်ကင်တက်ဘူးဆိုရင်ဒီနေ့မိတ်ဆွေကြံနေခဲ့မှာဖြစ်တယ်ဒါကြောင့်မို့ဒီနေ့ခင်းတဲ့အညီတိုးတက်အောင်မြင်နေတဲ့စီးပွားရေးကဘလို့စီးပွားရေးတွေရှိလဲဆိုတာကိုကျွန်တော်တို့ဒါတစ်ချက်လောက်ကြည့်ကြအောင်ခင်ဗျာဒီနေ့ခင်းတဲ့အညီတိုးတက်အောင်မြင်နေတဲ့စီးပွားရေးတွေဆိုလို့ချင်းဒီမှာမိတ်ဆွေတို့เนาะဖေဖိုလူတိုင်းမသုံးကြဘူးလားတရားတယ်ဖေဖိုကိုလူတိုင်းသုံးဆွဲကြတယ်အဲ့တော့ဖေဖိုကိုသုံးဆွဲလို့ရှိရင်ဖေဖိုကဝန်ဆောင်မှုတွေကိုဘာပြန်ပေးလဲနော်ဝန်ဆောင်မှုတွေပြန်ပေးထားတယ်ခင်ဗျာကျွန်တော်တို့အရင်တော့ဆိုရင်ဖုန်းတွေဆက်ကြရတယ်ကိုယ့်ရဲ့မိဘတွေနဲ့ဆက်ကြရတယ်နော်အဝေးကနော်ကျွန်တော်တို့မိတ်ဆွေတွေနဲ့စကားပြောကြရတယ်အဲ့ဒီနေရာမှာဆိုရင်ကျွန်တော်တို့နော်တရားနဲ့တရားနော်မျက်နှာတွေမြင်ကြရလားမမြင်ကြဘူးအခုဆိုရင်အရန်နဲ့မှခေတ်ဟာတိုးတက်ပြောင်းလဲနေတာဖြစ်တယ်အခုဆိုလို့ရှိရင်ကျွန်တော်ချစ်တဲ့မိဘတွေနဲ့စကားပြောမယ်နော်မိတ်ဆွေတွေနဲ့စကားပြောမယ်ဆိုရင်နော်ကျွန်တော်တို့မျက်နှာတွေပါကျွန်တော်တို့မြင်ရတာဖြစ်တယ်အဲ့တော့ဖေဖိုးကလည်းကျွန်တော်တို့ကိုအဲ့ဒီလိုဝန်ဆောင်မှုတွေပေးထားတာဖြစ်တယ်အဲ့တော့ဒီနေ့ဖေဖိုးကကျွန်တော်တို့ကိုဝန်ဆောင်မှုပေးထားတယ်ဆိုလို့ရှိရင်တရားတဲ့ကျွန်တော်တို့ဘာလို့ကြရလဲအင်တာနက်တွေစမှတ်ကြရတယ်အင်တာနက်စမှတ်ရင်ဖေဖိုးပိုင်ရှင်ကတီထောင်လာတဲ့သူကပတ်စံမရဘူးလားပတ်စံတွေရရှိနေတာပဲဖြစ်တယ်နောက်တစ်ခုဆိုရင်ကျွန်တော်တို့ဒါနော်ကတ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့တရားတဲ့ကတ်ဆိုလို့ရှိရင်မိမိတို့အိမ်မာနေနဲ့အပြင်ကိုမသွားလာခြင်းဘူးဆိုရင်မိမိလိုအပ်တဲ့ပစ္စည်းကိုကျွန်တော်တို့နော်လှမ်းပြီးတော့ကတ်မှာမှာလိုက်ုံနဲ့ကျွန်တော်တို့အိမ်နိုင်ရောက်လာပြီးတော့သူဟာပို့ဆောင်ပေးတာဖြစ်တယ်နော်ကတ်ကလည်းအဲ့ဒီလိုကျွန်တော်တို့ရဲ့အခက်ခဲတွေကိုကူညီဖြေရှင်းပေးပြီးတော့ကျွန်တော်တို့ဝန်ဆောင်မှုတွေပေးထားတာဖြစ်တယ်နောက်တစ်ခုမှဆိုရင် Google ဒီနေ့ခေတ်တိုးတက်နေတဲ့ခေတ်မှာအရင်တော့ကဆိုရင်သတင်း channel တစ်ခုကိုကျွန်တော်တို့သိကျင်တယ်သတင်း channel တစ်ခုကိုကျွန်တော်တို့သိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့သတင်းစာတွေဖတ်ရတယ်အချိန်နဲ့အကြာကြီးမဆောင်ရဘူးလားအချိန်ကြီးအကြာကြီးစောင့်ရတယ်နော်ဒီနေ့မှာဆိုလို့ရှိရင်တကြတဲ့ကျွန်တော်တို့ Google ရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့သိကျင်တဲ့သတင်းအချက်အလက်ကိုတွားရောက်ပြီးတော့ Google မှာလက်တွေ့ကျွန်တော်တို့နော်ရိုက်ပြီးရှာလိုက်ရတဲ့ချက်ရှင်းကျွန်တော်တို့သိရှိနိုင်တာဖြစ်တယ်ခင်ဗျာโอเคပါဒီနေ့တော့တိုးတက်နေတဲ့ခေတ်မှာဆိုလို့ရှိရင်ကျွန်တော်တို့နော်ဒီနေ့တိုးတက်နေတဲ့ခေတ်မှာဆိုလို့ရှိရင်ဒီနေ့အောင်မြင်နေတဲ့စီးပွားရေးလုပ်ငန်းတွေအားလုံးဟာဆိုလို့ရှိရင်ကျွန်တော်တို့အများရဲ့အခက်အခဲကိုကျွန်တော်တို့ဖြေရှင်းပေးနေတိုးတက်အောင်မြင်နေတဲ့နော်ကုမ္ပဏီတွေပဲဖြစ်တယ်ခင်ဗျာဒါကြောင့်မလို့ဒီနေ့သိကြတဲ့မိတ်ဆွေတို့အနေနဲ့နော်အခုချိန်မှာဆိုလို့ရှိရင်မိတ်ဆွေတို့အများရဲ့ခက်ခဲကိုကျွန်တော်ဖြေရှင်းမင်းနဲ့စူးစမ်းမယ်ဆိုရင်မိတ်ဆွေရဲ့အောင်မြင်မှုကိုနော်စူးစမ်းလို့ရရှိနေတဲ့ခေတ်ကာလတစ်ခုလည်းဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ဒီနေ့စီးပွားရေးတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်ဘယ်လိုစီးပွားရေးကိုလုပ်ကင်ရမယ်ဆိုရင်ထိတ်တန့်စီးပွားရေးမှာအောင်မြင်ခဲ့တဲ့နော်ကျွန်တော်တို့ဒီနေ့အမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်နဲ့စာရေးဆရာကြီးရောဘတ်ကီလိုစာကီတို့ကနေပြီးတော့ကျွန်တော်တို့စီးပွားရေးနဲ့ပတ်သက်လို့နော်ဘဝပုံစံနှမျိုးကိုခွဲပြပေးထားတယ်ခင်ဗျာโอเคဘဝပုံစံနှမျိုးကဆိုရင်နံပါတ်1ဘဝနဲ့နံပါတ်2ဘဝဆိုပြီးတော့နှမျိုးနှစ်စာကျွန်တော်တို့ခွဲပြပေးထားတာဖြစ်တယ်โอเคဒီနေ့နံပါတ်1ဘဝမှာဆိုရင်ကျွန်တော်တို့ငငယ်လေးကနေပြီးကျွန်တော်တို့ပညာသင်ယူရတယ်အနည်း20ထိကျွန်တော်တို့ပညာသင်ယူပြွားလို့ဘွဲရပြီးသွားပြီးဆိုရင်နိုင်ငံဝန်ထမ်းအလုပ်မျိုးစုံကိုကျွန်တော်တို့လုပ်ကင်ကြတယ်အဲ့တော့နိုင်ငံဝန်ထမ်းအလုပ်မျိုးစုံကိုလုပ်ကင်တဲ့အချိန်မှာဆိုရင်ကျွန်တော်တို့အနှစ်40ကြာတယ်အဲ့တော့အနှစ်20နဲ့အနှစ်40နဲ့ပေါင်းဆက်လိုက်ရင်ဘယ်လောက်ကြာပြီလဲအသက်60ပြကြတဲ့တက်တန်းတစ်ခုကကျွန်တော်တို့နော်လူရဲ့တက်တန်းက60နဲ့5နှစ်ပဲရှိတာဖြစ်တယ်ဒါဆိုရင်အငိမ့်စားယူခွင့်ရတဲ့5နှစ်ဆိုတဲ့အချိန်လေးကိုပိုင်ဆိုင်မှာဖြစ်တယ်ခင်ဗျာနော်ဒါဆိုလို့ချင်းပြကြတဲ့ကျွန်တော်တို့ဒီနေ့နံပါတ်1ဘဝမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒါတက်တက်လုံးအလုံးလုံးရမယ်အခြေအနေမျိုးမှာရှိတယ်ခင်ဗျာကျွန်တော်ဆိုလို့ချင်းဒီနေ့ပညာမတက်ဘူးပညာမတက်ဘူးဆိုရင်တကြတယ်ကျွန်တော်တို့နော်5နှစ်ပြင်ဆင်စားခွင့်ရှိပါမလားပင်စင်စားခွင့်လုံးဝမရနိုင်ဘူး။တော့ဒါတော့နံပါတ်1ဘဝဖြစ်ပါတယ်ခင်ဗျာ။နံပါတ်1ဘဝမှာဆိုလို့ရှိရင်ကျွန်တော်တို့စိုးစိုးကားလိုပဲကျွန်တော်တို့ပညာတွေသင်မယ်အနည်းငယ်30ထိပညာသင်ပြီးလို့ကျွန်တော်တို့နော်ဒါအနည်းငယ်30ထိပညာသင်ဝရင်ကျွန်တော်နီးစင်းနဲ့အတူပူပေါင်းပြီးတော့9နှစ်ဆိုတဲ့အချိန်လေးမှာကျွန်တော်တို့နော်စူးစမ်းလောက်ကင်လိုက်အောင်နဲ့မိတ်ဆွေတို့တက်တက်လုံးနော်ကျွန်တော်တို့အငိမ့်စားယူဝင်ရရှိပြီးတော့ကျွန်တော်တို့အလုံးလို့ဆရာမလို့ပဲနဲ့ဝင်ငွေတွေရရှိနေမယ်ဘဝတစ်ခုဖြစ်တယ်
တော့ဒီနေ့နံပါတ်1ဘွားကတော့ကျွန်တော်တို့တသက်လုံးကျွန်တော်တို့အလိုလိုရမယ့်ဘွားဖြစ်ပြီးနံပါတ်2ကတော့ကျွန်တော်တို့9နှစ်လောက်အချိန်တိုလေးเนาะကျွန်တော်တို့เนาะနီးစနစ်တစ်ခုနဲ့တူပူပေါင်းပြီးတော့စ조사လောက်ကင်လိုက်ရုံနဲ့ကျွန်တော်တို့တသက်လုံးနားလို့ရမယ့်ဘွားတစ်ခုဖြစ်တယ်။တခြားတဲ့ဒီနေ့မိတ်ဆွေတို့နံပါတ်1ဘွားနဲ့နံပါတ်2ဘွားဘယ်လိုဘွားမျိုးကိုရွေးချယ်ခြင်းပါတယ်လဲ။ဟုတ်ပြီဒီနေ့တခြားတဲ့လူတိုင်းကကျွန်တော်တို့အလိုလိုနေကြရဲဆိုတာကျွန်တော်တို့အလိုကိုပြုံအလိုလိုနေကြတာမဟုတ်ဘူး။เนาะဘယ်သူမှအလိုလိုရတာကိုကျွန်တော်တို့မပြုံဘူး။ဒါဆိုရင်တခြားတဲ့မိတ်ဆွေတို့အနေနဲ့เนาะ9နှစ်လောက်ပဲနီးစနစ်နဲ့အတူပူပေါင်းပြီးတော့တသက်လုံးအငိမ့်စားယူခွင့်ရမယ်เนาะနံပါတ်1ဘွားမျိုးပဲကျွန်တော်လည်းအတူတူရွေးချယ်မယ်လို့မိတ်ဆွေတို့ယုံကြည်တယ်ခင်ဗျာကျွန်တော်လည်းနံပါတ်1ဆင့်ပဲရွေးချယ်မယ်အဲ့တော့ဒီနေ့ဝင်ငွေတွေနဲ့ပတ်သက်လို့เนาะဝင်ငွေတွေနဲ့ပတ်သက်လို့ဆိုရင်ကျွန်တော်တို့ဝင်ငွေတွေကိုကျွန်တော်တို့ဒါเนาะအထည်အင်္ဂါဝင်နဲ့ဖက်စင်ငန်းဆိုပြီးဝင်ငွေတွေအမျိုးအစားတွေကျွန်တော်တို့ခွဲခြားပေးထားတာရှိတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ကြည့်မယ် ESPI ဒီနေ့ဒီဘက် E နဲ့เนาะ F ကတော့ကျွန်တော်တို့ဒါအဲ့ဒီအင်္ဂါဝင်ဖြစ်ပြီးရော B နဲ့ I ကတော့ passing အင်္ဂါဝင်ပဲဖြစ်ပါတယ်ခင်ဗျာဒီမှာဆိုရင်မိတ်ဆွေတို့ကျွန်တော်တကွက်ရှင်းစီရှင်းရှင်းလင်းလင်းလေးသိသွားအောင်ကျွန်တော်ရှင်းပြပေးမယ်ခင်ဗျာโอเคပါဒီနေ့နံပါတ်เนาะ1 E မှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒါ employee လို့ခေါ်တယ် employee ဆိုတာကျွန်တော်တို့เนาะ employee အုပ်စုကတော့ကျွန်တော်တို့ဝင်ငွေရရှိဖို့အတွက်ကျွန်တော်တို့ရဲ့အချိန်တွေကျွန်တော်တို့ရဲ့ခွန်အားတွေကိုရင်းနှီးပြီးသွားမှเนาะသူတစ်ပါးရဲ့အလုပ်ကိုလုံးမဝင်ငွေပြန်လဲရတာကိုဆိုလိုတာဖြစ်တယ်ဒါဆိုလို့ချင်းသိကြတဲ့မြင်အောင်ပြောမယ်ဆိုရင်ကျွန်တော်လက်ရှိစက်ရုံအလုံးလုံးနေတဲ့သူတွေကိုပြောတာဖြစ်တယ်စက်ရုံအလုံးလုံးနေတဲ့သူတွေဆိုရင်တို့ရဲ့အချိန်တွေတို့ရဲ့ခွန်အားတွေမြင်နေရဟုတ်လားသိကြတယ်တို့ရဲ့အချိန်တွေကိုယဉ်နေထားတာဖြစ်တယ်ဒါဆိုလို့ချင်းတို့ရဲ့အချိန်တွေနော်တို့ရဲ့ခွန်အားတွေကိုယဉ်နေမှဝင်ငွေပြန်လဲရရှိတယ်အုပ်စုဖြစ်တယ်ဥပမာအဖြစ်နော်ကျမ်းမာရင်မကောင်းလို့3ရက်လောက်အနားယူလိုက်မယ်ဆိုကြပါစို့3ရက်လောက်အနားယူလိုက်မယ်ဆိုလို့ချင်းဝင်ငွေတွေရရှိပါမလားရတယ်ဝင်ငွေလုံးဝမရရှိနိုင်ဘူး။ဘာကြောင့်လဲ?သူများအလုပ်ကိုလုပ်နေရတာဖြစ်တဲ့အတွက်။ဒါဆိုလို့ရှိရင်တသက်လုံးအလုပ်လုပ်ရမယ့်အခြေအနေမျိုးမှာရှိတယ်ခင်ဗျ။เนาะဒါเนาะအောက်မှာဆိုလို့ရှိရင် S ကတော့ကျွန်တော်တို့เนาะအဆက် employee လို့ခေါ်တယ်။เนาะ S မှာဆိုရင် SOS မှာဆိုရင်ကျွန်တော်တပိုင်းတနိုင်လုပ်ငန်းရှင်တွေကိုဆိုလိုတာဖြစ်တယ်။တပိုင်းတနိုင်လုပ်ငန်းရှင်တွေဥပမာအဖြစ်ကျွန်တော်တို့ထိုင်းနိုင်ငံမှာဆိုရင်ဆွမ်တန်ဆိုင်တွေကုတ္တရူဆိုင်တွေလုပ်လုပ်တဲ့သူတွေကိုဆိုလိုတာဖြစ်တယ်။ဒီနေ့တို့ကကိုယ်ပိုင်အချိန်တွေကိုပိုင်ဆိုင်တာမှန်တယ်ခင်ဗျ။ကိုယ်ပိုင်အချိန်တွေကိုပိုင်ဆိုင်တာဆိုပေမဲ့ကျွန်တော်တို့နော်သူတို့ကလည်းသူတို့ရဲ့ဆိုင်တွေအမြဲတမ်းဖွင့်ပြီးရောင်းချနေရမှကျွန်တော်တို့ဝင်ငွေတွေကိုရရှိနေမှာဖြစ်တယ်။ဘာကြောင့်လဲသူတို့ရဲ့ဆိုင်မဖွင့်ပြီးတော့မရောင်းချဘူးဆိုရင်သူတို့ဝင်ငွေတွေရရှိပါမလား။ဝင်ငွေမရရှိနိုင်ဘူး။ဒါကြောင့်မလို့ဒီနေ့ကိုပိုင်စည်းဝါးရေးတပိုင်တနိုင်ငံလုပ်ငန်းလုပ်နေတယ်ဆိုပေမဲ့သူတို့ကသူတို့ရဲ့ဆိုင်တွေကိုရပ်နားလိုက်ပြီးသူတို့ကိုယ်နိုင်အလုံးမလုပ်ဆိုရင်သူတို့လည်းဒါဝင်ငွေရရှိမယ်အုပ်စုထဲမှာမပါနေဘူး။အမြဲတမ်းရောင်းချနေမှဝင်ငွေရရှိမှာဖြစ်တယ်။ဒါဆိုလို့ချင်းသိကြပြီ။နော် E နဲ့နော်ကျွန်တော်တို့ S ကတော့အမြဲတမ်းအလုံးလုံးနေများဝင်ငွေရရှိမယ်အုပ်စုထဲမှာပါတယ်ခင်ဗျ။ဟိုဘက်မှာဆိုရင်ကျွန်တော်တို့ B ကတော့ business owner လို့ခေါ်တယ်။ B ကဆိုလို့ရှိရင်ကျွန်တော်တို့နော်ငွေတွေအများကြီးရှိတဲ့သူနော်အဲ့လိုလူတွေကိုဆိုလိုတာဖြစ်တယ်။ပတ်စံတွေအများကြီးရှိမယ်ပတ်စံတွေအများကြီးရှိမယ်ဆိုရင်ကျွန်တော်တို့နော်ပစံနေအများကြီးရှိမယ်ဆိုရင်ကျွန်တော်တို့ဘန်တွေကိုပစံเนาะကျွန်တော်တို့အတ်ထားလိုက်မယ်ဒါဆိုလို့ရှိရင်ဘန်တွေရနေပြီကျွန်တော်တို့အတိုးတွေများနေပြီလားအတိုးတွေရနေတယ်เนาะဘီမှာဆိုလို့ရှိရင်ကျွန်တော်တို့ပစံနေအများကြီးရှိပြီကျွန်တော်တို့ကဘန်မှာအတ်ထားမယ်ဆိုရင်ကျွန်တော်တို့အလဲခီးစင်တွေသွားနေတယ်ဖျားဘူးတွေသွားနေတယ်ဆိုကြပါစို့အဲ့ဒီလိုသွားနေတဲ့အချိန်မှာတော့မှကျွန်တော်တို့ဟာเนาะဝင်ငွေတွေကိုအမြဲတမ်းရရှိနေမှာဖြစ်တယ်ဘာကြောင့်လဲဆိုတော့တို့ကဘန်မှာငွေအများကြီးအတ်ထားတာဖြစ်တဲ့အတွက်တို့အလုံးလုံးမလုံးလုံးဝင်ငွေတွေကအမြဲတမ်းရရှိနေမှာဖြစ်တယ်ခင်ဗျ။နောက်ထပ်မြင်အောင်ပြောရမယ်ဆိုလို့ချင်းဥမာအဖြစ်ကိုန်တို့တိုက်ခန်းတီထောင်ထားတဲ့သူတွေ။နော်ကိုန်တို့တိုက်ခန်းတိဆောက်တဲ့သူတွေကိုဆိုလိုတာဖြစ်တယ်။ကိုန်တို့တိုက်ခန်းတိဆောက်တဲ့ဆိုလို့ချင်းတို့မှာပတ်စံနေအများကြီးရင်းထားရတယ်။ကိုန်တို့တိုက်ခန်းနေတိဆောက်နေတဲ့အချိန်ကာလတစ်ခုမှာဆိုရင်ဝင်ငွေတွေပြန်လဲပြီးတော့ရရှိလား။လုံးဝဝင်ငွေတွေပြန်လဲမရရှိဘူး။ဘာကြောင့်လဲတို့ကအချိန်တိုင်းတာတစ်ခုနဲ့ငွေကြေးကိုရင်းနှီးမြှုပ်နှံပြီးတော့မှကျွန်တော်တို့ကကိုန်တို့တိုက်ခန်းနေကိုတိဆောက်တယ်။တိဆောက်နေချိန်မှာဆိုရင်ဝင်ငွေပြန်လဲရမရှိဘူး။ဒါပေမဲ့တိဆောက်လို့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့လားစင်ငားရမ်းတဲ့သူတွေရှိနေသေးတယ်။အလုံးလုံးမလုံးလုံးဝင်ငွေတွေကအမြဲတမ်းစီးဆင်းပြီးတော့ရရှိနေမှာပဲဖြစ်တယ်။ဒါကြောင့်မလို့တေချာတဲ့ကျွန်တော်တို့နော် B အဖွဲ့မှာဆိုလို့ရှိရင်တို့ဟာအလုံးလုံးတည်ဖြစ်စေမလုံးတည်ဖြစ်စေအမြဲတမ်းဝင်ငွေတွေကိုရရှိနေမယ်အုပ်စုပဲဖြစ်တယ်ခင်ဗျ။အိုင်မှာတော့ကျွန်တော်တို့ဒါနော် I'm Mr. လို့ခေါ်တယ်ခင်ဗျ။အိုင်ဖွဲ့ရဆိုရင်ကျွန်တော်တို့ဒီနေ့ရင်းနှီးမြှုပ်နှံမှုကိုများစွာလုပ်ထားတဲ့သူတွေဆိုလိုတာဖြစ်တယ်နော်။အိုင်ဖွဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဆိုကြပါစို့ internet line ပိုင်ရှင်တွေဖိဖို့တည်ထောင်တဲ့သူတွေကိုဆိုလိုတာဖြစ်တယ်ခင်ဗျ။ဒီနေ့မိတ်ဆွေတို့ဒီနေ့မိတ်ဆွေတို့အမြဲတမ်းဖေဖို့တုံးနေကြတယ်ဟုတ်လားအဲ့ဒီဖေဖို့ကိုတီထွင်တဲ့သူဟာဖေဖို့ကိုတီထွင်နေတဲ့ကာလတခုမှာဆိုလို့ရှိရင်သူဟာဝင်ငွေတွေကိုမရရှိဘူး။ဘာကြောင့်လဲဖေဖို့ကိုတီထွင်တဲ့အချိန်မှာဆိုလို့ရှိရင်သူဟာအချိန်တွေနော်သူ့ရဲ့နော်ငွေကြေးတွေကိုကျွန်တော်တို့ရင်းနှီးမြှုပ်နှံပြီးတော့အလုံးလုံးနေတဲ့သူတွေဖြစ်တယ်။သူတို့ဒါပေမဲ့ဖေဖို့ကိုတီထွင်တဲ့ internet line တွေကိုသူတို့တီထွင်နေတယ်။အဲ့ဒီလိုတီထွင်နေတဲ့အချိန်မှာဆိုရင်သူတို့ကဝင်ငွေတွေပြန်လဲရရှိလားလုံးဝဝင်ငွေတွေမရရှိဘူး။ဒါပေမဲ့ internet line ကိုတီထောင်လို့ဖေဖို့တွေကိုတီထွင်လို့ပြီးဆုံးသွားတဲ့အချိန်မှာဆိုရင်သူတို့ကအလုံးလုံးမလုံးလို့ဒီနေ့ပတ်စံနေအမြဲတမ်းရရှိမှာဖြစ်တယ်ကျွန်တော်တို့နော်မြင်အောင်ပြောမယ်ဆိုလို့ချင်း
တို့ကတိတ်ဆုံးသွားရင်တော့မှတို့ရဲ့ဝင်ငွေတွေကမတိတ်ဆုံးမင်းနဲ့အမြဲတမ်းစီးဆင်းနေမှာဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်ချင်းပြပေးတဲ့ဝင်ငွေတွေနဲ့ပတ်သက်ပြီးတော့ ESPI နဲ့မှဆိုရင် E နဲ့ F ကတော့ကျွန်တော်တို့ဒါเนาะအမြဲတမ်းအလုံးလုံးနေရာမဲ့အုပ်စုတွေမှာပါပြီးတော့ B နဲ့ I ကတော့ကျွန်တော်တို့ဟာเนาะအချိန်ကာလတစ်ခုရင်းနှီးပြီးတော့เนาะကျွန်တော်တို့အလုံးလုံးထားမယ်ဆိုလို့ရှိရင်အမြဲတမ်းဝင်ငွေတွေကိုအလုံးလုံးလုံးမလုပ်လို့ရရှိနိုင်မယ်အုပ်စုပဲဖြစ်တယ်ခင်ဗျာ။ဒါကြောင့်မို့ဒီနေ့เนาะ one one project မှာကြီးစုနေတဲ့မိသားစုဝင်တွေနဲ့ဒီနေ့အောက်မှာเนาะဝင်ရောက်ပြီးတော့အခွင့်အလမ်းကိုလာယူနေသူတွေအယံနဲ့မှကံကောင်းတယ်ခင်ဗျာ။ဘာကြောင့်လဲသိလား။ဒီနေ့မိတ်ဆွေတို့ဒီနေ့ B နဲ့ I လို့ကျွန်တော်တို့เนาะရင်းနှီးနှုံးနှံစရာငွေတွေအများကြီးမရှိဘူးဆိုပေမဲ့ဒီနေ့အဲ့ဒီလိုဝင်ငွေတွေအများကြီးရရှိမယ့်အခွင့်အလမ်းကောင်းတစ်ခုရှိတယ်ခင်ဗျာ။အဲ့ဒီအခွင့်အလမ်းကတော့ဒီနေ့ခင်းနဲ့အညီပေါ်ပေါက်လာတဲ့ခေတ္တကွန်ရက်စီးပွားရေးเนาะ network marketing စီးပွားရေးတစ်ခုပဲဖြစ်ပါတယ်ခင်ဗျာ။ Okay ဒီနေ့ဒီမှာဆိုလို့ကြည့်မယ်။ဒီနေ့မိတ်ဆွေတို့အနေနဲ့ဒီနေ့လိုအပ်တဲ့ပစ္စည်းတွေကိုဘယ်မှာဝယ်သုံးဝယ်စားကြပါသလဲ။တေချာတာတစ်ခုကတော့မိတ်ဆွေတို့အနေနဲ့နီးစပ်တဲ့7 loader PC တွေမှာပဲကျွန်တော်တို့အမြဲတမ်းဝယ်သုံးဝယ်စားခဲ့ကြရတယ်။အဲ့တော့မိတ်ဆွေတို့ဝယ်သုံးဝယ်စားလာတဲ့တက်တန်း6လုံးမှာဘာပြန်ရဘူးပါသလဲ။တေချာတာကတော့ဘာမှပြန်မရဘူးခင်ဗျာ။နော်ဒီနေ့အဲ့ဒီလိုနီးစပ်တဲ့ဈေးကြေးမှာဝယ်မသုံးဝယ်မစားတော့ဘဲနဲ့ကျွန်တော်တို့ဆက်ဆက်မောဆိုတဲ့ကုမ္ပဏီမှာနေရာလေးပြောင်းပြီးတော့ဝယ်သုံးဝယ်စားလိုက်ုံနဲ့နော်မိတ်ဆွေတို့အနေနဲ့နော်စားသုံးလို့ရှင်မှာစီးပွားရေးလောက်ကင်ခွင့်ရရှိမှာဖြစ်တယ်လို့ကျွန်တော်တို့နော်မိတ်ဆွေတို့ကိုဝယ်သုံးဝယ်စားလိုက်ပြီးဆိုတာနဲ့90ရာခိုင်နှုန်းမှာ60ရာခိုင်နှုန်းဒီအချိုးမြန့်ခံစားခွင့်ပြန်ပြီးတော့ပေးမှာဖြစ်တယ်။အိုးဒီနေ့နော်ကိုရဲ့စီးပွားရေးရနေပြီးတော့ဘယ်လိုပတ်စံပြန်ပေးတာလဲဆိုတာကိုကျွန်တော်အနေနဲ့ချင်းပြပေးပါရစေခင်ဗျ။ Okay ဒီနေ့မိတ်ဆွေတို့သုံးစွဲနေတဲ့ပစ္စည်းတို့မှာကျွန်တော်တို့ကုန်တင်ကုန်စည်စီးဆင်းမှုဆိုတာရှိတာဖြစ်တယ်။အဲ့တော့ဘယ်လိုကုန်စည်စီးဆင်းမှုရှိတာလဲ။ဒီနေ့မိတ်ဆွေတို့ကိုဘယ်လိုပတ်စံပြန်ပေးတာလဲကျွန်တော်ရှင်းပြပေးမယ်။နော်ဒီနေ့မိတ်ဆွေတို့အမြဲတမ်းခေါင်းချော်ကြရတယ်မလား။ဒါကြတဲ့ခေါင်းချော်ကြရတယ်။ခေါင်းချော်ရည်တပူကိုတရားပေးရတယ်ဆိုကြပါစို့။နော်တရားပေးရတယ်ဆိုကြပါစို့။အဲ့တော့ကျွန်တော်တို့ခေါင်းချော်ရည်တပူကိုတရားပေးရတယ်စားသုံးသူတွေလက်ထဲမှာကျွန်တော်တို့ဆယုံတစ်ခုကနေပြီးတော့ပစ္စည်းတစ်ခုကိုထိုးလုပ်လိုက်ပြီးဆိုရင်အရင်နဲ့မြတ်ပေါင်းမှ90ပဲကြားတယ်ခင်ဗျဒါပေမဲ့ကျွန်တော်ဆယုံတစ်ခုကိုမှပစ္စည်းတစ်ခုထိုးလုပ်လိုက်ပြီးဆိုတာနဲ့စားသုံးသူတွေတိုက်ရိုက်တမ်းပြောသိနိုင်ပါသလားလုံးဝမသိနိုင်ဘူးเนาะစားသုံးသူတွေသိဖို့ဆိုရင်ဘာလုပ်ရမလဲကြော်ညာရမယ်ကြော်ညာရမယ်ကျွန်တော်တို့เนาะကြော်ညာပေးတဲ့သူကအလကားကြော်ညာပေးသလားမပေးဘူးเนาะကြော်ညာကကျွန်တော်တို့20ရာခိုင်နှုန်းပေးရမှာဖြစ်တယ်အဲ့တော့ဒီနေ့မိတ်ဆွေတို့ဆယုံကထိုးလုပ်လိုက်တယ်ကျွန်တော်တို့နော်အရင်နဲ့မြက်ပေါင်းမှာ90ပဲနော်အရင်နဲ့မြက်ပေါင်းမှာ90ပဲကြော်ညာက20ရာခိုင်နှုန်းပေးရတယ်ကြော်ညာပြီးတော့ကြော်ညာပေးတဲ့သူကရောင်းပေးပါသလားလုံးဝမရောင်းပေးဘူးနော်ကြော်ညာပြီးလို့ရှိရင်ကျွန်တော်တို့ဘာဘယ်ပို့ဆောင်ရမလဲကျွန်တော်တို့လက်ကားတိုင်ကြီးတွေကိုပို့ရမယ်ခင်ဗျနော်ကျွန်တော်တို့နော်လက်ကားတိုင်ကြီးကိုပို့မယ်လက်ကားတိုင်ကြီးကလည်းကျွန်တော်တို့တည်ယူပို့ဆောင်ခါရှိတာဖြစ်တဲ့အတွက်10ရာခိုင်နှုန်းအမြဲယူမှာဖြစ်တယ်ဒါဆိုရင်နော်ကျွန်တော်တို့ဆက်ယုံကထုတ်လိုက်တော့အရင်နဲ့မြက်ကဘယ်လောက်လဲ90ကြော်ညာကနော်ကျွန်တော်တို့20လက်ကားဆိုင်ကြီးက10ဆိုလို့ရှိရင်အဲ့ဒီမှာဘယ်လောက်ဖြစ်သွားလဲပစ္စည်းရတန်ဘူက70ရာခိုင်နှုန်းဖြစ်သွားပြီ။ဒါဆိုရင်အဲ့ဒီလက်ကားဆိုင်ကြီးကနေပြောကျွန်တော်တို့စားသုံးသူတွေလက်ထဲကိုနော်ရောက်ရှိအောင်ဆိုပြီးကျွန်တော်ကနော်ကျွန်တော်တို့လက်လီဆိုင်လေးတွေထပ်မံပြီးတော့ပို့ဆောင်တယ်။လက်လီဆိုင်ကရောကျွန်တော်တို့နော်70နဲ့ပြန်ရောင်းနိုင်သလား။ပြန်မြောင်းနိုင်ဦးလေနော်။ तू ကလည်းအမျက်လို့ကျွန်တော်တို့ကစိုင်ဖွင့်ထားတာဖြစ်တယ်။ဒါဆိုလို့ရှိရင်အဲ့ဒီလက်လီဆိုင်ကလည်း20ရာခိုင်နှုန်းအမျက်ယူပြီးတော့ကျွန်တော်တို့စားသုံးသူတွေကိုပြန်ရောင်းတဲ့အချိန်မှာဆိုရင်စားသုံးသူတွေလက်ထဲရောက်တဲ့အချိန်မှာဆိုရင်အစောနာကကုမ္ပဏီကထုတ်လုပ်လိုက်တဲ့ခေါင်းချော်ရည်တပူက90ဆိုမှမိတ်ဆွေတွေလက်ထဲကိုရောက်ရှိတဲ့အချိန်မှာဆိုရင်100ဖြစ်သွားပြီခင်ဗျာ။ဒါဆိုလို့ရှိရင်တခြားတဲ့ဒီနေ့စက်ယုံကထုတ်လုပ်လိုက်တဲ့ပစ္စည်းက90နော်ကြော်ညာရဲ့လက်ကားရဲ့လက်လီရဲ့ပေါင်းစပ်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့လက်ထဲရောက်ရှိမှဆိုပြီးပစ္စည်းရတန်ဖိုးက100ရာခိုင်နှုန်းဖြစ်သွားပြီ။ဒီနေ့ဆက်ဆက်မောကုမ္ပဏီကတော့မိတ်ဆွေတို့ကိုနော်ဒီနေ့အဲ့ဒီလိုကြော်ညာလက်လီလက်ကားတွေကိုမငားပဲနဲ့တိုက်ရိုက်အယောင်စနစ်ဖြစ်ဒီနေ့မိတ်ဆွေတို့ကိုဝယ်သုံးဝယ်စားသူတိုင်းကို90ရာခိုင်နှုန်းမှ60ရာခိုင်နှုန်းထိပြန်လည်ပြီးတော့ပေးထားတာဖြစ်တယ်။ဒါဆိုရင်ဒီနေ့သိကြတဲ့မိတ်ဆွေတို့အနေနဲ့ဒီနေ့ကွန်ရက်စီးပွားရနေပြီဘယ်လိုပတ်စံပြန်ပေးရလဲဆိုတော့မိတ်ဆွေတို့ရှင်းလင်းပြီလို့ကျွန်တော်အနေနဲ့ယုံကြည်တယ်ခင်ဗျာ။ Okay ပါဒီမှာဆိုရင်ပုံလေးတစ်ချက်ကြည့်ကြမယ်ခင်ဗျာ။ကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်တို့เนาะဈေးဝယ်သူဆက်ဆက်မောကုမ္ပဏီမှာเนาะကျွန်တော်တို့ဟောဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင်ဒီဘက်မှာဆိုရင်ကျွန်တော်တို့ဈေးဝယ်သူဘွားမှာဆက်ဆက်မောကုမ္ပဏီကပစ္စည်းကိုဝယ်သုံးဝယ်ဆိုင်နဲ့ပိုင်ရှင်ဘွားတို့ရောက်ရှိပြီးတော့မိတ်ဆွေဟာလုပ်ငန်းရှင်တူလေဖြစ်လာနိုင်တယ်ဒီနေ့ဆက်ဆက်မောကုမ္ပဏီမှာဆိုရင်ဘယ်လိုပစ္စည်းတွေရှိလဲတေချာတဲ့ဆက်ဆက်မောကုမ္ပဏီမှာဆိုရင်ပစ္စည်းအမျိုးအစားတွေအများကြီးရှိတယ်အဲ့ဒီပစ္စည်းအမျိုးအစားတွေအများကြီးတဲ့မှာမိတ်ဆွေချိုင်းနဲ့တက်တဲ့ပစ္စည်းကိုဝယ်သုံးရင်းနဲ့ဒီနေ့မိတ်ဆွေဟာစီးပွားရေးကိုဝင်ရောက်ပြီးတော့လုပ်ကင်ခွင့်ရရှိမှာဖြစ်တယ်အရင်တည်းမှမကောင်းနေဘူးလားရှေ့မှာကျွန်တော်ရှင်းပြပေးသွားတဲ့ဝင်ငွေတွေအများကြီးကိုမိမိဒီလိုအပ်တဲ့ပစ္စည်းကိုဝယ်သုံးရင်းနဲ့ကျွန်တော်တို့စီးပွားရေးကိုဝင်ရောက်လုပ်ကင်ခွင့်ရရှိပြီးတော့ဝင်ငွေတွေကိုအများကြီးရရှိနေမှာဖြစ်တယ်ခင်ဗျာ။ Okay ပါဒီနေ့ဆက်ဆက်မောကုမ္ပဏီကိုကျွန်တော်ဘာကြောင့်ရွေးချယ်ခဲ့လဲဆိုရင်အားသာချက်3ချက်ရှိလို့ပဲကျွန်တော်ဟာရွေးချယ်ခဲ့တာဖြစ်ပါတယ်။ဒီနေ့ဆက်ဆက်မောကုမ္ပဏီကအားသာချက်တွေဟာဘာတွေလဲဆိုရင်နံပါတ်1ကျွန်တော်ရွေးချယ်ရတဲ့အားသာချက်ဟာနော်လုပ်ငန်းကိုတည်ထောင်ထားတဲ့နော်ကုမ္ပဏီတစ်ထည့်ဟာဆိုလို့ရှိရင်နော်ကျွန်တော်တို့အတွေ့အကြုံရှိပြီးတော့စီမံခန့်ခွဲနိုင်တဲ့အရေးရှင်ရှိလို့ပဲဖြစ်ပါတယ်ခင်ဗျာ။ဆက်ဆက်မောကုမ္ပဏီမှာဆိုရင်တစ်ထည့်2ဦးရှိတယ်နော်
ဒီမှာဆိုလို့ရှိရင်ဒီတတိယတော့ကျွန်တော်တို့เนาะဒေါက်တာစီရီเนาะကိရွယ်ရှာဝန်နံဖြစ်ပြီးတော့เนาะကျွန်တော်တို့စီမံခန့်ခွဲမှုပိုင်းမှာအရန်နှမကြွကျင်တဲ့ဒေါက်တာတူလည်းဖြစ်ပါတယ်ခင်ဗျာเนาะဒေါက်တာစီရီယာဆိုလို့ရှိရင်ဒီနေ့เนาะကျွန်တော်တို့เนาะမာကတ်တင်အတွေ့အကြုံရှိပြီးတော့เนาะစီမံခန့်ခွဲနိုင်နေရှိပြီးတော့လာစဉ်ဝင်ဝင်มาဆိုရင်နှစ်တန်းခွန်းသိန်းဘက်ကိုရာချီပိုင်ဆိုင်ထားသူတူလည်းဖြစ်ပါတယ်ခင်ဗျာเนาะကျွန်တော်တို့ဒီစီရီးယားဆေးရုံမှာဆိုလို့ရှိရင်လည်းကျွန်တော်တို့เนาะဒါပါတကူပွဲကိုရရှိပြီးတော့ရာရှာဘူလီဆေးရုံမှာဆိုလည်းနားနှခေါင်းလေချောင်းနဲ့အထူးကမန်နေဂျင်းဒါရိုက်တာတယောက်လည်းဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါနောက်ထပ်တတိယတူရှိသေးတယ်နောက်ထပ်တတိယတူကတော့ဒီနေ့เนาะ CEO No Break Niti Lawi ကြည့်ပဲဖြစ်ပါတယ်ခင်ဗျ။ CEO ဟာဆိုလို့ရှိရင်เนาะဒီနေ့เนาะကုမ္ပဏီမှာဆိုလို့ရှိရင်အရန်နဲ့မှသူဟာမာကတ်တင်ပွဲကိုကျွန်တော်တို့ရရှိထားပြီးတော့ကျွန်တော်တို့2016ခုနှစ်2019ခုနှစ်မှာလည်းလူရေဂျုံပွဲစုကိုကျွန်တော်တို့ရရှိပြီးတဲ့အပြင်မှာ A1 ဆိုတဲ့ကုမ္ပဏီမှာကျွန်တော်တို့နော်ရောင်းအားကိုကျွန်တော်တို့နှစ်နှစ်ဆက်တိုက်ထိတ်တန်းနော် MDS တို့လည်းကျွန်တော်တို့နော်ရရှိခဲ့သူတို့ဦးလည်းဖြစ်ပါရခင်ဗျာဒါကြောင့်မလို့ဒီနေ့နော်ဆက်ဆက်မော်ကုမ္ပဏီတည်ထင်းတို့ကနေပြီးတော့ဒီနေ့မာကတ်တင်အတွေ့အကြုံတွေရှိပြီးတော့အဖက်ဖက်ကနေပြီးတော့ပြည်စုံနေပြီးတော့မှဒီနေ့နော် SLA ဆိုတဲ့နီးစနစ်ကိုနော်ကျွန်တော်တို့တည်ထောင်ထားပြီးတော့နော်ဆက်ဆက်မော် Leadership Committee ညောင်ရုပ်ဖွင့်လှစ်ပေးပြီးတဲ့အပြင်မှာဒီနေ့အောင်မြင်နေတဲ့ခေါင်းဆောင်မြောင်များစွာကိုလည်းမွေးထုတ်ပေးလျက်ရှိပါတယ်ခင်ဗျာ။ Okay ပါဒီနေ့เนาะကျွန်တော်တို့စက်ဆောင်ဝန်ကုမ္ပဏီရဲ့ရွေးချယ်ရတဲ့နံပါတ်1အားသာချက်မှာဆိုလို့ရှိရင်တေးကြတဲ့ပစ္စည်းအမျိုးအစားစုံလင်တာထုတ်ပေးတာပြီးရုံးွယ်ပေါင်းများစွာရှိခြင်းအားသာချက်ပဲဖြစ်ပါတယ်ခင်ဗျာ။စက်ဆောင်ဝန်ကုမ္ပဏီကဒီနေ့တည်ထောင်လာတာဆိုလို့ရှိရင်เนาะဒါ၈နှစ်ဝန်းကျင်တော်တုန်းမှာ9နိုင်ငံအထိเนาะကျွန်တော်တို့ထိုးဖောက်နိုင်ခဲ့တယ်နော်ခုနနိုင်ငံကြီးထိုးပေါက်ပြီးတော့ကျွန်တော်တို့လောက်ကင်ထားတာဖြစ်ပါတယ်ခင်ဗျာနိုင်ငံတွေမှာဆိုလို့ရှိရင်เนาะကျွန်တော်တို့ထိုင်းစင်ကာပူမလေးရှားလာအိုကမ္ဘောဒီးယားဗီယက်နမ်ပါဝင်တဲ့မြန်မာနိုင်ငံတို့ပဲဖြစ်တယ်ဒီနေ့သိကြတယ်เนาะဒီနေ့ကျွန်တော်တို့နော်ထိုင်းနိုင်ငံအနှံ့ပြားမှာရှိပြီး AEC နိုင်ငံများမှာတယ်ကျွန်တော်တို့ရုံးဝဲပေါင်းကျွန်တော်တို့30နဲ့3ရုံးခွဲနဲ့ stock share ရုံးဝဲပေါင်းများစွာကိုဖွင့်လှစ်ထားတယ်ဒီနေ့သိကြတယ်မိတ်ဆွေတို့အနေနဲ့နော်စင်ကာပူလိုနိုင်ငံမျိုးတော်မှာကျွန်တော်တို့စစ်စစ်မောကုမ္ပဏီကထိုးပေါက်နိုင်ခဲ့ပြီဆိုလို့ရှိရင်သိကြတာမိတ်ဆွေတို့ယုံကြည်စိတ်ကြစွာလက်တွဲလို့မရဘူးလားယုံကြည်စိတ်ကြစွာလက်တွဲလို့ရတယ်ခင်ဗျအဲ့ဒီမှာဆိုဒီနေ့နော်စစ်မောကုမ္ပဏီမှာပစ္စည်းတွေကလည်းများစွာရှိတယ်။เนาะအဲ့လိုပစ္စည်းရဲ့အတားအကျတွေရှိတယ်လို့ကျွန်တော်တို့ရုံးဝဲပေါင်းကလည်းเนาะကျွန်တော်တို့များစွာရှိတာဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်အရင်နဲ့မှယုံကြည်စိတ်ချရတာဖြစ်တယ်ခင်ဗျာ။ဒီမှာကြည့်လိုက်မယ်။ကျွန်တော်တို့စစ်မောကုမ္ပဏီမှာဆိုလို့ရှိရင်လည်းဒီနေ့เนาะစနစ်တကျကိုကျွန်တော်တို့ဈေးဝယ်ပုံစနစ်တွေကိုဒါအဆင့်မြင့်စွာတည်ဆောက်ပေးထားတယ်ခင်ဗျာ။ဒီမှာဆိုလို့ရှိရင်ကျွန်တော်စစ်မောကုမ္ပဏီတွေကိုဝင်လာပြီးဆိုတာနဲ့เนาะဒါကျွန်တော်တို့အောင်မြင်မှုကိုရရှိစေမယ်เนาะအဖက်ဖက်ကဝိုင်းဝန်းကူညီပေးတယ်ဒါယုံကျွန်တော်တို့စီမားလေးတွေရှိတယ်ပြီးတော့ရင်7လို့တော့ BCG လို့ပဲခင်ဗျဝယ်သုံးဝယ်စားတဲ့စနစ်မှာဆိုလဲကျွန်တော်တို့တွန်းလဲတွေရှိမယ်မိတ်ဆွေလိုအပ်တဲ့ပစ္စည်းကိုထည့်ပြီးတော့မိတ်ဆွေကောင်တာမှာသွားပြီးတော့ကျွန်တော်တို့เนาะငွေရှင်းပြီးတော့မိတ်ဆွေတို့ဟာလွယ်ကူစွာစီးပွားရေးကိုဝင်ရောက်ပြီးတော့လုပ်ကင်လို့ရရှိတာဖြစ်တယ်အဲ့ဒီအပြင်မှာဆိုရင်ကျွန်တော်တို့တိုင်းမင်ဆွေးနွေးရအခန်းတွေကိုလည်းကျွန်တော်တို့တိစောက်ပေးထားတယ်သိကြတယ်ကျွန်တော်တို့တိုင်းမင်ဆွေးနွေးရအခန်းတွေဒီလိုရရှိအောင်မြင်မှုရရှိစေမယ်เนาะကျွန်တော်တို့เนาะသင်တန်းခန်းမတွေကိုကုမ္ပဏီမှာပဲကျွန်တော်တို့ကြကြနနာကိုတိစောက်ပေးထားတာဖြစ်တယ်ဒါကြောင့်လည်းဒီနေ့เนาะဒီလိုအခန်းတွေတာမရှိခဲ့ဘူးဆိုရင်ကျွန်တော်တို့အပြင်မှာငားရမယ်ဆိုအဆင်ပြေလားလုံးဝအဆင်မပြေဘူးလေနော်ကုမ္ပဏီမှာတည်ထောင်ပေးထားတာဖြစ်တဲ့အတွက်လုံးဝအဆင်ပြေတယ်ခင်ဗျအဲ့ဒီလိုကျွန်တော်တို့ဒါဘတ်ပေါင်းစုံနေနဲ့ပြည့်စုံနေတာပဲဖြစ်ပါတယ်ခင်ဗျဒါကတော့နံပါတ်1အားသာချက်ဖြစ်တယ်နံပါတ်3အားသာချက်မှာဆိုလို့ရှိရင်သိကြတဲ့ဒီနေ့ကုမ္ပဏီကိုတည်ထောင်သူသည်အကျင့်စာဒိတာနဲ့ပရာဟိတစိတ်ဓာတ်အပြည့်အဝကြီးသူတူလည်းဖြစ်ပါတယ်ခင်ဗျအိုးဒီနေ့ဆက်စပ်မောကုမ္ပဏီကိုတည်ထောင်ထားတဲ့တထင်းတူဦးမှာဆိုရင်အယံနဲ့မှတရားမျှတမှုရှိတယ်ဒီနေ့ခုနနိုင်ငံအထိတိုးချဲ့ပြီးတော့ကျွန်တော်တို့နော်ထိုးပေါက်ထားတာဖြစ်တယ်အဲ့တော့ဒီနေ့မှဆိုရင်လူမျိုးပေါင်းပေါင်းစုံမပါလာနိုင်ဘူးလားလူမျိုးပေါင်းစုံပါလာနိုင်တာဖြစ်တယ်ဒါပေမဲ့ဒီနေ့စစ်သမုံကုမ္ပဏီကတော့ထိုင်းလူမျိုးမလို့မြန်မာလူမျိုးမလို့ကျွန်တော်တို့ခွဲခြားဆက်ဆံမှုလုံးဝမရှိဘူးတန်းတူညီတူညီမျှကျွန်တော်တို့အခွင့်အရေးကိုရပိုင်ခွင့်ရရှိတာဖြစ်တယ်เนาะအားလုံးကိုညီတူညီမျှကျွန်တော်တို့ပေးထားတာဖြစ်တယ်ထိုင်းနိုင်ငံတော်အတွင်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့เนาะဒီမှာเนาะသူကိုယ်တိုင်ကွင်းစင်းပြီးတော့เนาะစေကူးသားမှုတွေကိုလုပ်ပေးလျက်ရှိသလိုเนาะချိုးတဲနေတဲ့နေရာတိုင်းမှာလည်းတွားရောက်ပြီးတော့အမြဲတမ်းလှူဒန်းမှုတွေကိုလည်းကျွန်တော်တို့နှိစင်မပြတ်ရှိသလိုเนาะကျွန်တော်တို့နော်အာဆီယံနိုင်ငံတိုင်းမှာဆိုလို့ရှိရင်လေအာဆီယံနိုင်ငံနေအကုန်လုံးထဲမှာကျွန်တော်တို့နော်ဖောင်ဒေးရှင်းနေနဲ့ပူပေါင်းပြီးတော့နှစ်စဉ်တစ်နှစ်မှာနှစ်ကြိမ်ကျွန်တော်တို့နေဘူးမိုးရွာမချောင်မဲသူကိုယ်တိုင်ကွင်းစင်းပြီးတော့လှူဒန်းပေးလျက်လည်းရှိတယ်ခင်ဗျာ။နော်ဒီနေ့တခြားတစ်ထည့်လို့ကျွန်တော်တို့ငွေပဲလှူလိုက်တာမဟုတ်ဘဲနဲ့ဒိုက်ရိုက်ကွင်းစင်းပြီးလှူဒန်းပေးမှုတွေများစွာရှိတယ်လို့အာဆီယံနိုင်ငံတွေထဲမှာပါတကွထိုင်းနိုင်ငံနေရာအနှံ့ပြားမှာလည်းစေကူသားမှုတွေကိုရှိပါတယ်ခင်ဗျာ။နော်ဒီနေ့တခြားတဲ့မိတ်ဆွေတို့အနေနဲ့ဆိုလို့ရှင်နော်အခုလို့ကျွန်တော်တို့နော်ကုမ္ပဏီတစ်ခုကိုရွေးချယ်တဲ့နေရာမှာဆိုလို့ရှိရင်အဓိကအရေးကြီးတာကကုမ္ပဏီတစ်ထင်းတစ်ဦးရဲ့စိတ်နေသဘောထားနဲ့တရားဝင်
network marketing စီးပွားရေးဖြစ်ဖို့အရင်ကမှအရေးကြီးတယ်ဒီနေ့ကုမ္ပဏီလေးသေးနေတယ်ဆိုရင်ကုမ္ပဏီကိုကြီးအောင်တည်ဆောက်လို့ရတယ်ကုမ္ပဏီကတကယ်လို့เนาะကျွန်တော်တို့ဂျောင်းဂျိုးဂျောင်းကြားထဲမှာရောက်နေတယ်ဆိုရင်လမ်းဘေးမှာဆောက်ပြီးတော့တည်ဆောက်လို့ရတယ်တခြားတဲ့ဒါပေမဲ့မိတ်ဆွေတို့အရေးကြီးဆုံးချက်ကဒီနေ့เนาะစီးပွားရေးလုပ်မယ်ဆိုရင်အရင်ကမှရွေးချယ်ရမယ့်ချက်ကတော့ကုမ္ပဏီတတိပဲဖြစ်တယ်ဘာကြောင့်လဲကုမ္ပဏီတတိရဲ့စိတ်နေသဘောထားမကောင်းဆိုရင်တော့ကျွန်တော်တို့ဘလို့အကြောင်းအရာထဲမှာပြင်ဆင်လို့မရဘူးเนาะကျွန်တော်ကုမ္ပဏီတတိကစစမောကုမ္ပဏီမှာအရင်ကမှစိတ်နေသဘောထားကောင်းမွန်နေတာဖြစ်တဲ့အတွက်ကျွန်တော်တို့လုပ်ကန်ရတာအရင်ကမှလွယ်ကူတယ်အဲ့ဒီအပြင်မှာဒီနေ့เนาะကျွန်တော်တို့เนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတရားဝင်เนาะကျွန်တော်တို့ဒါစုတစိတ်ကိုလည်းရရှိထားတာဖြစ်တယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့เนาะဆက်စပ်မောကုမ္ပဏီတတိယเนาะ TDSA မန်မာဝင်တယောက်ဖြစ်ပြီးတဲ့အပြင်မှာကျွန်တော်တို့เนาะနိုင်ငံတကာခွင့်ပြုချက်အမှတ်တရ Network Marketing စစ်မှန်ကြောင်းကို TDSA ဆိုတဲ့ကျွန်တော်တို့အမှတ်တရကိုလည်းကျွန်တော်တို့ဟာစာချုပ်စာတမ်းတွေကိုရရှိထားပြီးတဲ့အပြင်မှာဆိုရင်အများပိုင်းကုမ္ပဏီထောက်ခံစာချုပ်နဲ့เนาะစားသုံးသူတွေကိုကာကွယ်ပေးတော့စာချုပ်တွေများစွာကိုလည်းကျွန်တော်တို့ဟာရရှိထားတာဖြစ်တယ်စားသုံးသူတွေလုံးဝမနှင်ရမယ်စာချုပ်စာတမ်းတွေဖြစ်တယ်โอเคပါဒါကြောင့်မလို့ဒီနေ့ဆက်ဆက်မောကုမ္ပဏီဟာဆိုလို့ရှိရင်เนาะနိုင်ငံတကာနဲ့ရှင်ပြီးတော့ထိုးဖောက်ထားတာဖြစ်ပြီးတော့ဒီနေ့ကမ္ဘာ share เนาะ store share မှာဆိုလို့ရှိရင်လည်းကျွန်တော်တို့ထိုင်းနိုင်ငံမှာပထမဆုံးเนาะ share ဝင်ဖြစ်ဝင်ရောက်လုပ်ကိုင်ရခွင့်ရရှိခဲ့တဲ့ကုမ္ပဏီတစ်လုံးဖြစ်တယ်လို့အဖက်ဖက်ကနေပြီးကျွန်တော်တို့ပြည်စုံနေတဲ့ကုမ္ပဏီတစ်ခုဖြစ်တာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီနေ့ဆက်ဆက်မောကုမ္ပဏီမှာဝင်ရောက်ပြီးတော့စ조사လုပ်ကြမယ်ဆိုရင်အောင်မြင်မှုကိုရရှိအောင်မြင်မှုရရှိစေမှာဖြစ်ပြီးတဲ့အပြင်မှာမိတ်ဆွေတွေရဲ့အောင်မြင်မှုတွေကိုလည်းမြန်ဆန်စွာရရှိစေမယ်ကုမ္ပဏီတစ်ခုဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ဒီနေ့မိတ်ဆွေတို့ကျွန်တော်ကုမ္ပဏီအကြောင်းကိုနော်ဒါလာရောက်ပြီးတော့အသေးစိတ်မိတ်ဆက်ပြီးအခွင့်အလမ်းပေးတာဆိုလို့ရှိရင်ဒါဒီမှာတဲ့ဤကုန်ရှုပ်ခွင့်ပြုပါခင်ဗျာโอเคဒီနေ့ကုမ္ပဏီเจ้าကိုမိတ်ဆွေတို့အနေနဲ့အသေးစိတ်အသိရှိပြသပြီးဆိုလို့ရှိရင်ဒုတိယပိုင်းဖြစ်တဲ့ကျွန်တော်တို့ထုတ်ကုန်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကကြီးပွားမှုနဲ့အတူအချိန်ကာလအလိုက်ကြောင်းလဲမှုလို့ဖြစ်ပေါ်လာပါတယ် Free Radical တွေကဆိုရင်ခန္ဓာကိုယ်အစိတ်ပိုင်းတွေရဲ့ဆဲတွေ DNA တွေအထိပျက်စီးမှုတွေဖြစ်ပေါ်နေပါတယ် Free Radical တွေရဲ့ပျက်စီးမှုကြောင့်ကျွန်တော်တို့ဟာရှိတဲ့နဲ့အရွယ်ထက်ပိုပြီးအိုမင်းရင့်ရော်စေတဲ့အရေးအကြောင်းတွေဖြစ်ပေါ်နေပါတယ်အဲ့ဒါပြင်အဆိုးဆုံးကတော့လူများစွာရဲ့အသက်ကိုနှုတ်ယူနိုင်တဲ့ယောဂါဇိုးတွေကိုလည်းဖြစ်ပေါ်စေပါတယ်။ခန္ဓာကိုယ်အတွင်း free radical ဖြစ်စေတဲ့အဓိကအကြောင်းရင်းတွေကတော့မိတ်ဆွေတို့နေစဉ်ဖြတ်သန်းနေရတဲ့ဘဝနေထိုင်မှုပုံစံနဲ့နေစဉ်ကြုံတွေ့နေရတဲ့အရာတွေကြောင့်ပဲဖြစ်ပါတယ်။ဥပမာလေလုညဉ့်ညံ့မှုနေစဉ်အစားအသောက်ထဲမှာပါတဲ့ဓာတုပစ္စည်းတွေအရက်ဆေးလိမ့်ငွေအနှံ့တဲ့ဆိုစိတ်ဖြည့်ဆည်းမှုတွေဟာအသက်ရွယ်ကြီးရင်လာတာနဲ့အမျှစုဆောင်းမှုလည်းပုံမှန်များပြားလာပါတယ်။အဲ့ဒါပြင်တစ်ဖက်မှာလည်း free radical တွေကိုခုခံတားဆီးပေးတဲ့ anti oxidant ဓာတ်တွေဟာစက္ကန့်နဲ့အမျှရော့ချလာပါတယ်။ Success Mobile Company က free radical တွေကိုခုခံတားဆီးပေးနိုင်တဲ့ anti oxidant အများဆုံးနဲ့အကောင်းဆုံးသဘာဝတက်စားတစ်မျိုးကိုပေါ်ထုတ်လိုက်ပါပြီ။အယောင်9ယောင်ပါဝင်တဲ့အသီးနှံအမျိုးပေါင်း120ကျော်ပါဝင်ပါတယ်။အဲ့ဒီအသီးနှံတွေကတော့အရန်တံပိုးကြည့်ပြီးကမ္ဘာအသစ်လေးစနစ်တကျဆိုက်ယူထားတဲ့၄ရာသီမှာမှတစ်ချိန်ဆောင်ဆိုင်ပြီးသွတ်ခူးရတဲ့အသီးပင်တွေပဲဖြစ်ပါတယ်။အဲ့ဒီအသီးနှံတွေနဲ့အတူနေပေါင်း၄ရာကျော်ရှိပြီဖြစ်တဲ့သဘာဝ mineral sea အဖြစ်ပါဝင်တဲ့ထိုင်းဝမ်နိုင်ငံကတန်မွန် lake လို့ခေါ်တဲ့ရေကန်ထဲကိုစီးဝင်နေတဲ့သဘာဝရေအရင်းမြစ်များနဲ့ပေါင်းစပ်ပြီးဖော်ဆက်ထားခြင်းဖြစ်ပါတယ်။အဲ့ဆိုဒီအင်ဇိုင်းဖြစ်လာဖို့အတွက်Biosyn Biotech Technology နဲ့အခုတန်လာတဲ့ပါဝင်ပစ္စည်းနှမျိုးကိုကောင်းမွန်စွာပေါင်းစပ်ထုတ်လုပ်ထားပါတယ်။ပထမအဆင့်လုံဆောင်ချက်ဖြစ်တဲ့ SOD Generation and Oryx Schools Creation အဆင့်ကိုလုံဆောင်ပါတယ်။ Probiotic အမျိုးလေးဆက်ပါတဲ့ကုန်ညမ်းတွေကိုနှစ်ပေါင်း3000ကျော်တက်တန်းရှိတဲ့ဂျပန်နိုင်ငံရဲ့ရှီဟောင်း Chemical သစ္စာစီတွေနဲ့ရက်ချောက်တဲ့ကြား Free Radical တွေကိုခုခံတားဆီးပေးနိုင်ပြီးအနံ့ရတာနဲ့ပြည့်စုံတဲ့ SOD Enzyme ဖြစ်ကိုရောင်းရဲပေးပါတယ်။ဒုတိယအဆင့်လုတ်ဆောင်ချက်ဖြစ်တဲ့ Japanese process အဆင့်ကိုလုတ်ဆောင်ပါတယ်။ SOD ကို electronic system နဲ့ထိန်းချုပ်ထားသောကန်ထဲမှာနောက်ထပ်ရေပောက်ချောက်ထည့်ထားပြီးပုံမှန်ကောင်းမွန်တဲ့အာနိသင်ရရှိစေဖို့ဘုတ်လုပ်ပေးပါတယ်။ဒုတိယအဆင့်လုတ်ဆောင်ချက်ဖြစ်တဲ့ gel alcohol process အဆင့်ကိုလုတ်ဆောင်ပါတယ်။ SOD မှာ alcohol ချက်လုံးဝမပါရှိစေဖို့နောက်ထပ်ရေပောက်ချောက်ထည့်ချာ QC လုပ်ပြီးနောက်ထပ်ရေပောက်ချောက်ထည့်ချာအောင်အစစ်မြစ်ဤပညာတွေနဲ့ပေါင်းစပ်ထုတ်လုပ်ပြီးတဲ့နောက်free radical တွေကိုတားဆီးကာကွယ်ရမှာအကောင်းဆုံးဖြစ်တဲ့ SOD enzyme ကိုရရှိပါတယ် SOD အစစ်တိုင်းဟာခန္ဓာကိုယ်တစ်ခုလုံးရဲ့အစိတ်ပိုင်းတိုင်းအတွက် free radical ရဲ့ရန်ကကာကွယ်ပေးနိုင်ပါတယ် SOD ကိုပုံမှန်တောက်ပေးခြင်းအဖြစ်အရေးအကြောင်းတွေကိုရော့ချစေပြီးပြန်လည်နှုတ်ပြုံစေမှာဖြစ်တဲ့ဖြင့်ကိုယ်မကောင်းမွန်တဲ့ကိုယ်ခံအားနဲ့ယောဂါဆိုးမြတ်ဖြစ်ခြင်းမှာကာကွယ်ပေးပြီးမိတ်ဆွေတို့ကိုအကောင်းမွန်ဆုံးသောကျမ်းမာခြင်းကိုပိုင်ဆိုင်ထားတဲ့သူတယောက်ဖြစ်ကြောင်းလဲပေးနိုင်ပါတယ်။ SOD ကိုဂျာမနီနိုင်ငံတက်ခွဲကမှာဓာတ်တိုးဆန့်ကျင်ပေးနိုင်တဲ့ Anti-Oxidant ဓာတ်အများဆုံးနဲ့ Oryx ကိုအမြင့်ဆုံးကုန်ပစ္စည်းအဖြစ်အာမခံချက်ရရှိထားပါတယ်။